ားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ညီမအေးစီခွဲရပါတယ်ကျွန်တော်ဒီနေ့ဗီဒီယိုမှာတော့ညီမတော့တိတ်တောင်းဆိုတာပဲကျွန်တော်အဲ့ဒါကြောင့်မလို့ရန်ဒီကန်းကျွန်တော်ဆော့ရမှာဖြစ်ပါတယ်ကျွန်တော်အနိုင်တော့ဆော့မတရားနိုင်ပါဘူးဟာဘာလို့ခဲဆော့နေလဲဒီမဲ့ဗီဒီယိုတင်းနေတယ်ဟောမင်းကိုဆော့ရတယ်ဆော့နာကောက်ခွက်တာဟာမဲ့ YouTuber တယောက်ကတော့ကျွန်တော်မှာပါနာမည်ကတော့ညီမ PC ခွဲပါအဲ့ကျွန်တော်နာမည်တူခေါ်ရပါဒါမှမထားရပါတော့ကျွန်တော်ရဲ့အမပဲကျွန်တော်သိခံနိုင်ပါပဲဒါပေမဲ့ကျွန်တော်မွေးနေ့ရောက်ခံနီးခံတော့ကျွန်တော်မွေးနေ့ရောက်ဆက်ရပြလို့ရတယ်ဒါပေမဲ့မရောက်ခင်ကိုမွေးနေ့လက်ဆောင်နေပေးကြပါပြီရတော့ပဲလို့ရတယ်နော်ဟာစကရနီကင်းဟိုโอเคထိုက်တော့လာလာလာစကောလာစကောဟိုဒါပုံနာနော်ကျွန်တော်ရနီကလာတယ်ကိုစိတ်မစုံရေးရဲ့ကောင်းလေးပါဘာလို့တိတ်တုံးဆိုလာမယ်ကိုရနီကလာတော့စိတ်မစုံရေးပါဘူးဟိုဒါစကောကျွန်တော်တို့အခုတောင်းတော့အပိတိဘယ်လိုရှင်းနေမှာမဟုတ်နော်အမေကျွန်တော်ဗီဒီယိုအဲဟိုနေတော့ထိပဲဆော့ရဲမှာတော်တော့ကြောက်စရာလေยารอยเบรบายเลยเนี่ยยอกรานีโหรามากูตื่นซอเยบ่าวซูรุยารอเนี่ยมาโตนี่วะကျွန်တော်ဘတ်လို့လာကျွန်တော် subscribe လုပ်ကျွန်တော်စော်ရဲပါတယ်ခင What the fuck bro? Bro, ကျွန်တော် bro ကျွန်တော် bro bro get up.Oh, Granny! Wait, wait.
ကျွန်တော်သေးသွားပြီ ตาซ่ามาแล้วตรุตะมันครับอ้าโปรจ้าโปรละจ๋าเราอ่ะคุณต้องจําดิฮะโปรจ๋าเดโพยอ่ะบีโลโปรจ๋าคุณต้องตีขนาดดูเนาะ ဟေးဟာပေးပေါ့ပရိုကျွန်တော်မှတ်ထွက်မိတာဟိုမှာဘာကြီးကြာဟိုအဲဒါဆိုကျွန်တော်ဥဆက်လိုက်တော့မယ်နော်ဒီတို့ရတို့ကျွန်တော်ရန်ဒီကန်ဒါဆော့တရားဒါဒီတို့ကျွန်တော်ခင်းလို့ပါတရားဒါပေမဲ့ဒီတို့ကျွန်တော် subscribe button လေးများကိုလုတ်ပေးဖို့ ရော်ရေဒီဗီဒီယိုလေးကဒီလောက်ပါပဲကျွန်တော်ချန်နယ်သေးကိုကြိုင်းတက်ကြရင်လည်းလိုက်စကွာလေးလုတ်ပေးကြကြဖို့မေးပါနဲ့ဒါပေမဲ့ဒီလိုလေးတွေကျွန်တော်ကျွန်တော်တောက်ဆိုတာမှန်ကြီးကဒီလိုကျွန်တော်တခုပဲတကယ်မှကျွန်တော်ဟိုတာကဲဆွနေတာပဲဒီလိုပဲဒါပေမဲ့ဒီလိုလေးကဒီလောက်ပါအားလုံးပဲဘိုင်ဘိုင်